မန္တလေးတိုင်းဒေသကြီးမြင်းချံခရိုင်နှစ်ထိုးကြီးမြို့နယ်မှာပြီးခဲ့တဲ့လပိုင်းကမိုးသည်ထန်စွာရွာသွန်းမှုကြောင့်ကျက်သွန်နီဆိုင်တောင်သူတွေစိုက်ပျိုးထားတဲ့ပြူးပြင်တွေပျက်စီးသွားခဲ့တယ်လို့သိရပါဗျ။အဲဒါကြောင့်လက်ရှိမှာကျက်သွန်နီဈေးနှုန်းတွေမြင့်တက်လာပေမဲ့နှစ်ထိုးကြီးမြို့နယ်မှာရှိတဲ့ကျက်သွန်ဆိုင်တောင်သူတွေထံမှာတော့ရောင်းချစရာကုန်တွေမရှိဖြစ်နေတယ်လို့တောင်သူတွေကပြောပါဗျ။နှစ်ထိုးကြီးမြို့နယ်မှာရှိတဲ့တောင်သူတွေအနေနဲ့မိုးကိုမျှော်မှန်းပြီးပဲမျိုးစုံနဲ့နှမ်းကျက်သွန်နီတခြားသီးနှံစားရာတွေကိုစိုက်ပျိုးကြရအောင်အော်တိုဘာလအတွင်းကရွာသွန်းခဲ့တဲ့မိုးကသဲထန်ခဲ့တဲ့အတွက်တောင်သူအများစုရဲ့ကျက်သွန်နီစိုက်ခင်းတွေအများအပြားပျက်စီးခဲ့ရပါတယ်။လက်ရှိမှာကျက်သွန်နီဈေးနှုန်းတွေမြင့်တက်နေမှုနဲ့တောင်သူတွေအတွက်ရောင်းကုန်မရှိဖြစ်နေတာတွေကြောင့်ဆုံးရှုံးမှုတွေကြုံတွေ့နေရတယ်လို့နှစ်ထိုးကြီးမြို့နယ်ပဲကြီးခင်ကြီးရွာကကျက်သွန်နီစိုက်တောင်သူဦးတန်းထွန်းကအခုလိုပြောပါတယ်။ကျွန်တော်တို့ညတွေကတောင်သူတွေကအစကအရာတက်တုံကအစပဲအဆုံးပေါ့အကုန်လုံးဆုံးရှုံးကြပါလေဆုံးရှုံးကြတာကျွန်တော်တို့ဒီတက်တုံမျိုးတွေမှာတသိန်းခွဲသေးဝယ်ဆိုင်ရပြီးတော့အဲပြတ်တာက80ရာခိုင်နှုန်းတော့ပြတ်သွားတယ်ကျန်တဲ့20ရာခိုင်နှုန်းကတော့ကျွန်တော်တို့က9000တသိန်းကြီးလောက်ပဲရောင်းရတော့ကြတော့ညအောင်ကြီးလောက်တော့မှဆုံးရှုံးသွားတယ်သူတက်မှတ်လို့ရပါလေအခုကြမှာတက်တုံကြီးကဈေးတက်တယ်ဆိုတော့ကြတော့ကျွန်တော်တို့တောင်ယူတွေမှာအခုကကျွန်တော်တို့တောင်ယူလက်ထက်မှာကျွန်တော်ဒီအခရံတို့ညို့နဲ့တောင်ယူတွေထဲမှာတက်တော့မရှိဘူးခင်ဗျာအခုဈေးတက်တော့ကြတော့လေကျွန်တော်တို့ကကြောင်းနေရာမရှိတော့ကြောင်မလို့ဘာမှခဏခွင့်မရှိပါဘူးရာနှုန်းကြီးကိုပဲကျွန်တော်တို့ခဏခွင့်မရှိပါဘူးဒီနေ့တိုင်းလာရဆိုကျွန်တော်တို့မှာမိုးကြက်တုံစိုက်ဖို့ရည်ရတယ်မိုးကြက်တုံဆိုတာလည်းစိုက်တဲ့ຢာကြီးကလည်းဟိုပြီးဆုံးသွားပြီလို့ပြောလို့ရပါတယ်အကျုံးနဲ့လည်းကျင်းခဲ့ပါတယ်ဖြစ်ဆက်စိုက်ဖို့လည်းကျွန်တော်တို့ကပါပါရေမရှိပါဘူးမိုးကောင်းရေတော့ဆိုတော့မိုးရွာမှာစိုက်ရတာဆိုတော့ခုကြတော့လေမိုးကမရှိတော့ပါဘူးကျွန်တော်တို့မှစိုက်လို့မရတော့ပါဘူးဒါမင်းနေဟောအချိန်နေကောင်းရင်တော့ကျွန်တော်ဒီနေ့ဆုံးကြီးတော့ပြေမှာပေါ့ဗျာဒီနေ့ဆုံးကြီးကတော့ရာနှုန်းနဲ့ဆုံးဆုံးသွားပါပြီစကိုင်းတိုင်းဒေသကြီးနဲ့မကွေးတိုင်းဒေသကြီးမှာရှိတဲ့ကျက်သွန်နီစိုက်ခင်းတွေဟာအော်တိုဘာလအတွင်းကရွာသွန်းခဲ့တဲ့မိုးကြောင့်30ရာခိုင်နှုန်းကနေ50ရာခိုင်နှုန်းအကြာပျက်စီးသွားခဲ့ရပါတယ်။ဒါပြင်မန္တလေးတိုင်းဒေသကြီးမြင်းချံမြို့နယ်နှစ်ထိုးကြီးမြို့နယ်တွေမှာရှိတဲ့ကျက်သွန်နီစိုက်ခင်းတွေကတော့ပျက်စီးမှု90ရာခိုင်နှုန်းခန့်အထိရှိခဲ့တယ်လို့သိရပါတယ်။အခုလိုပြိုးပင်တွေပျက်စီးသွားခဲ့တဲ့အပြင်တောင်သူတွေအနေနဲ့ထပ်မံစိုက်ပျိုးဖို့မျိုးစစ်ဝယ်ယူရောက်မှုမှလည်းအရင်ကထက်ဈေးနှုန်းမြင့်မားတဲ့ဒဏ်ကိုခံစားနေရတယ်လို့သိရပါတယ်။မျိုးစစ်ဈေးနှုန်းအခြေအနေတွေနဲ့ပတ်သက်ပြီးတော့လည်းစပိုးကြောင့်တီးနှံစိုက်ပျိုးထုတ်လုပ်ရောင်းချသူများအသင်းအတွင်းရင်မှုဦးဝင်းမြင့်ကအခုလိုပြောပါရစေ။ဒီမုံတိုင်းကြောင့်ပေါ့နော်။အကြောင်းစဲမြေသားစကိုင်းတိုင်းမန္တလေးတိုင်းအကုန်လုံးပေါ့နော်။ဝေးတိုင်းအပါဝင်ပေါ့အားလုံးဒီကျွန်တော်တို့သူတို့ပျက်စီးသွားတဲ့ဆုံးရှုံးမှုနေရာမှာသူတို့စားထိုးစိုက်ဖို့အတွက်သူတို့ဒီမျိုးစစ်တွေနေဆုံးမဲ့လိုက်ဝယ်ကြတာပေါ့နော်။အဲတော့အရင်မျိုးစစ်ပေါက်စရာ4,000ဝင်5,000ရှိနေတာလေ။လူကြီးကောင်းရင်ကောင်းတယ်လို့9,000တသိန်းတသိန်းတော့ဟုတ်နော်ဒါနဲ့ဒီကျက်တွန်တောင်သူတွေကလည်းဒီမျိုးကြီးကိုဝယ်တဲ့နေရာမှာသူတို့အမတန်ကိုခက်ခဲရင်းရင်းနဲ့စွန့်စွန့်စားစားဝယ်ရတယ်နော်သူတို့ရဲ့လက်ရှိမျိုးစည်းနဲ့မြေနဲ့လိုက်နေတဲ့ကိစ္စတခုမှာပျက်စီးသွားတဲ့အတွက်အဲခြံမျိုးမရှိတဲ့အတွက်လိုက်ဝယ်ရတဲ့အခါမှာတောင်သူတွေလိုက်ဝယ်တဲ့အခါလည်းတော်တော်လေးစွန့်စွန့်စားစားဝယ်ရတယ်ပေါ့နော်အဲ့တော့လက်ရှိအဲ့ဒီတပြင်းဒေသမှာဟိုစိုက်တဲ့မျိုးနဲ့မျိုးစည်းနဲ့သူတို့ရဲ့ဒေတာလက်ရှိတုံ့ဆွဲနေတဲ့မျိုးစားနေရတယ်သူတို့ကကိုက်ညီမှုရှိမရှိဆိုတာကသူတို့ရည်ရရာမသိဘူးပေါ့နော်သူတို့အနေနဲ့ဘယ်လိုလုပ်ရလဲဆိုတော့ဟိုစမ်းတပ်ပြီးရဲစွန်ပြီးစိုက်ပြီးရတယ်ပေါ့နော်အဲ့ဒီနိပညာလေးတွေဟိုကျွန်တော်တို့တောင်းပြီးဒီမှာမသိတဲ့အတွက်သူတို့ရန်ဒုက္ခရောက်တယ်ပေါ့ရန်လည်းလိုအပ်ချက်ရှိတယ်ပေါ့နော်လူတစ်မျိုးပြည့်ရင်နောက်တက်ဒီမျိုးနဲ့ဒီမျိုးစည်းကိုဘယ်လိုလုပ်ပြရမယ်ဆိုတာကတာဝန်ရှိတဲ့သူတွေလုပ်ပေးနိုင်ညွှန်ကြားနိုင်ရင်တော့ပိုကောင်းတာပေါ့လက်ရှိမှာတော့ပျက်စီးတဲ့စိုက်ခင်းတွေမှာမျိုးစည်တွေအစားထိုးစိုက်ပျိုးထားပေမဲ့လာမယ့်နှစ်မှာကျက်သွန်တွေဖြစ်ထွန်းပေါများမယ်လို့မှန်းလို့မရပဲစိုက်ပျိုးထားတဲ့မျိုးစည်နဲ့တောင်သူတွေထုတ်လုပ်တဲ့မြေမှာကိုက်ညီမှုရှိမရှိကိုလာမယ့်နေရာဒီမှာပြန်ပေါ်မဲ့ကျက်သွန်ဈေးကွက်နဲ့သာသုံးသပ်ရမှာဖြစ်တယ်လို့သိရပါဗျ